မင်္ဂလာပါတို့ပြန်ဆောင်ကြရှာပြန်ပြီဒီနေ့စိတ်ဝင်စားစရာတစ်ခုခွက်လောက်တော့မယ်သွားကြမယ်မြူကောင်ပြေကူညီပါငါ့ကိုမလိုက်နဲ့ဟေးငါ့ကိုမလိုက်နဲ့နော်ဘုံကြီးเจ้าကဟိုဘက်မှာပြေဟေးကောင်ငါနောက်ကိုလိုက်မနေနဲ့တော့တော်ငါပြေးရတာမောနေပြီယူနေတဲ့မိကျော်တငါ့ကိုစားနိုင်မယ်ထင်နေတယ်ရေရတယ်စူတောင်လိုက်ဟေးကျင်းလိုက်ဝိုးငါမျက်လုံးကိုငါမယုံနိုင်ဘူးကြောက်စိမ့်နန်းတော်ပဲဒီလိုမျိုးတစ်ခါမှမြင်ဘူးကဲဒါဆိုအတွင်းကိုသွားကြရအောင်ကံကောင်းရင်အစားအသောက်တွေရနိုင်တယ်ရတနာတွေလည်းပါနိုင်တယ်ဟဲ့တဲ့သွားကြမယ်ဘသူများဒီကြောက်စိမ့်နန်းတော်ကိုစောက်ထားတာလဲတကယ်မိုက်တယ်ဝီးဒီမှာဘသူမှမနေဘူးထင်တယ်ဝိုးအိုးရတနာတွေစိန်တွေအများကြီးပဲငါတို့နည်းနည်းယူသင့်တယ်ယူကြရအောင်ဝါအရန်ကြီးတဲ့ကြောက်စိမ့်လုံးတွေဘဝမှာဒီလိုမျိုးတစ်ခါမှမြင်ဘူးငါချမ်းသာတော့မယ်ဒီရဲတိုက်ကကံကောင်းတယ်တရုတ်ထွေဒီရဲတိုက်ကိုမြင်ရင်ဘာဖြစ်မယ်ဆုံးတာမင်းသိလားစတာပါနောက်အခန်းကိုသွားကြရအောင်ဒီရဲတိုက်မှာပိုကောင်းတဲ့အရာတွေရှာတွေ့နိုင်တယ်ဟာတခါသုံးပေါက်လားပယ်သွားရမှမသိတော့ဘူးခက်ပြီ